ကဲအခုကတောင်ကြီးသွားမှာဆိုတော့ရန်ကုန်တောင်ကြီးရိုရိုကားကိုဆင်းပါပါရိုရိုကားပဲဆိုတော့လက်မှတ်ခ2100ပဲကြပါတယ်သားပေါ်ကိုရောက်ပါပြီအချိန်က7:58ဖြစ်ပါတယ်မှတ်ပုံတင်တဲ့ကိုဗစ်ဆေးထိုးထားတဲ့ဆာရွက်ကလေးတော့ယူလာခဲ့ဖို့မင်းနဲ့တော့မနက်ကားစီးရတာကပဝင်းကြီးကိုလည်းလင်းလင်းထင်းထင်းမြင်ရပြီးတော့ရှုကင်းတွေကိုအေးဆေးဆေးတာတာရရာကြီးလို့ရတယ်ပေါ့နော်အစစ်ဆေးတွေရှိမှလည်းကိုကနေကင်းလင်းထင်းထင်းမှဆိုတော့မြင်နေရတော့အဆင်ပြေပါတယ်ပြီးတော့ညကားပေါ်မှာမအိပ်ရဘူးပေါ့ခုံကဲ7:50မှာတော့တောင်ကြီးကိုရောက်ပါပြီ Elite ကားလေသူကတစ်တော်ဂိတ်ကြီးရောက်တာမို့လို့မြို့တဲဆိုတော့တော်ပါသေးတယ်အေးတာဟာကောင်းဝင်ဆိုရင်မြို့တဲနဲ့အဝေးပဲတစင်ကားရင်လည်းရမ်းစေးကြည့်တာအားကြောင့်တစ်တော်ဝင်မှပဲစင်ပါကျမတို့ကတော့ဗကြက်သမားဆိုတော့အောင်မြတ်တဲခုကမှတဲပါတယ်သူကတောင်ကြီးပညာရေးကောလိပ်လေ့ကျင့်ရေးကျောင်းနဲ့မျက်နှာချင်းဆိုင်မှာရှိတာမို့မြို့လေကောင်မှပဲဈေးလဲတန်တဲ့ဝန်ထမ်းညီမလေးတွေကလည်းဖော်ယူရဲရေဦးရေးလဲတုံးလို့ရတယ်စင်ပြပါတယ်ကျမတို့ကတော့နောက်တစ်ခါလာလည်းအိမ်မှာပဲတဲမလို့လိမ့်စာကလေးတောင်းထားလိုက်ပါတယ် Hello အခုပါတော့တဲခုကရောက်လာပြီတောင်ကြီးအခုနောက်ကမနော်နောက်အိတ်ကနော်ဒီနေ့တော့ထောင်းမရှိဘူးဒီမှာကအိမ်ကြီးရှုနေတဲ့ပုံစံဒီကတော့ခုခံလာဟာအိတ်တော့နေကနော်အောင်မြတ်တဲခုကမင်းကွန်းကျောင်းနဲ့မျက်ဆောင်ထိုးလောက်ပဲဆက်ဆံထိုးစင်းနဲ့လည်းနီးနီးလေးပါလမ်းလျှောက်လို့ရပါတယ်။တောင်ကြီးမှာကတက္ကစီကရရန်စီကြည့်တယ်။တက္ကစီပေါ်တက်လိုက်တာနဲ့9000ပဲ။ကဲဈေးရတော့ရောက်လာပါပြီ။အသေးနဲ့နေဟင်းသီးရွက်တွေလက်ဆက်စိမ့်စွန်းနေရောပဲ။ဈေးလက်တန်တယ်နော်ရှယ်ပဲ။တခွားသီးရဲအဲ့မှာပင်မဲ့သီးဆောင်ဟာသီးသောပတ်သီးပင်စိမ့်သီးအစုံမဲဖမ်းနေရလဲမွေးနေရောပဲ။ပင်ငယ်သီးသောပတ်သီးပင်မဲ့ဒီချက်စော်ကားဒီလက်ဆက်နေရောပဲဒါတော့ထန်းသိမ့်မုံမှာသူကရောင်လဲမပါဘူးအချိုလဲပေါ်တယ်ပြီးတော့အုံးသီးလေးကိုကတ်ထားတာ900ဘူးတထောင်မို့ရပါတယ်ဆက်ဆက်ထိုးစီဆိုင်းဖို့ကနေတက်တက်ဝင်လာရင်အရန်ဆုံတဲ့မုံဆိုင်ကြီးလေးရှိပါတယ်အဲ့မှာမုံဆုံရတဲ့ဈေးလက်တန်နဲ့ပီဇာဆိုလဲတစ်ခုမှ400ချီစ်ပေါင်မို့ဆိုလဲ900ပဲရှိတယ်သမော်သီးတောင်းနေတုတ်တွေလဲရပါတယ်ဒီမှာတော့မှားသွားလို့ဝက်ခေါက်ကြောင်မေးမိတာထော်သေးတဲ့ဆိုင်ရှင်ထားမရလို့ဝဟူကြောင့်ကြဲ့ဟူကြောင့်ဝတ်သားကြောင့်ကရားဝဟူကြောင့်ညောအဆုံးမရှင်ပြီးတော့ယိုလေးပေါ့နော်ဖယုံယိုဇီယိုအဲစသဖြင့်ထညက်ခဲပေါ့နော်အဲ့မှာပိုင်းတခုကြောင်ညာတဲ့မကြီးတော်ဖီးတဲ့အဲတထုတ်တထောင်ဆိုအပိခဲ့လိုက်ပါတဲ့ဒီမှာလဲအုတ်ထုတ်လေးတွေကဂျုံယိုအုတ်ထုတ်လေးတောင်ကြီးပြန်လက်ဆောင်ဝယ်ပါလို့ရပါတယ်ဒီဆိုင်မှာ2000ပဲရှိတယ်သူမှအတန်ဆုံးပဲတခြားဆိုင်တွေဆို2500 3000ပြောကြတာဧည့်သည်တွေဆိုရင်လေအားကြောင့်မို့လို့ဒီဆိုင်လေးမှာပဲအားပေးလိုက်ပါတယ်ဆောင်းလို့လဲကောင်းတဲ့နေဘူးလဲရမ်းတတ်တာရယ်နော်ရောင်းရင်အားပေးကြနော်သူ့ဘေးကဒီဆိုင်လေးရတယ်ရှမ်းရှင်လေးတော်တော်ရတာကောင်းတယ်မတန်နိုင်လို့ဘဲပုံပုံရယ်စီတိုးဘူးရယ်ပြီးတော့ငေးကိုတင်ထမ်းခတ်ကြော်လေးတွေရယ်အားလေးဝယ်သွားဖို့မမင်းရယ်နော်ဆောင်းလို့ကောင်းတယ်တန်တယ်ဆက်ဆန်ထုံးစီထဲမှာရောတခြားတောင်ကြီးနေရာအနှံ့တွေမှာပါပို့ရိုးရဝတ်စုံနဲ့အဲသူတို့မြင်တွေ့ရမှာပါကျိုးရဝတ်စုံလေးထိမ့်သိမ့်ထားတဲ့သဘောလေးပေါ့နော်အဲ့ဒါလေးသဘောကြမိရယ်ပြီးတော့အသေးနှံနေရာလဲလက်ဆက်ပါတယ်အစုံရလို့အဖေကနော်ချမ်းအာလူတွေစီမစီပဲတထုပ်ကုန်တော့ထောင်းနဲ့ရှင်မုံမုံနဲ့လာမုံမုံအော်ကြောင်မုံပေါ့အဲဒီဒီမကြီးရှိမှလာပြီးကြပါအဲဒီမကြီးချက်အသေးနှံနေရာလဲအော်ဂန်နစ်အတိုင်းကိုတုတ်ခိုင်းနေရောပဲတန်မျိုးတိကျလို့ရတယ်။တန်မျိုးတိကျလို့နဲ့ရ900လောက်ပြောက်။ဘာနဲ့တည်းချီချီဘူးတည်းတယ်။ဘာလို့တော့သွားလဲ။အဲ့ဒါကတော့အဲ့ဒါကတော့အော်မိုင်ဂါဝါခောက်ကလည်းခုနကဂျိုးသေးဆိုင်ဘေးကလေဈေးအတွင်းဘက်အတန်းအမကြီးဆိုင်ကစားလို့ကောင်းပါတယ်ဒီဆိုင်ကဒစိမ့်မပါဘူးပေါ့နော်ဒစိမ့်ပါရဲ့ဟာဒီကကျတော့ခားတယ်ဒီဟာဒီကကျတော့ကျွရွပြီးတော့စိတ်ညော်ပဲအဲ့ဒါနဲ့ဈေးထဲကလူတွေကိုမေးကြည့်လိုက်တော့ဘယ်ဆိုင်ကောင်းလဲဆိုတော့ဒီပင်လုံဆိုင်ကိုညွှန်ကြရဲအဲ့ဒါနဲ့ပင်လုံဆိုင်မှာလာပြီးတော့စားတာပေါ့နော်တူဘူးနေတပွဲ900တဲ့ကျမနာနာမမပါတဲ့ပွဲလေးပါရှယ်ပဲဒါဝတ်တဲ့ချင်းပေါ့နော်သူ့ဘေးကကိုင်းသားဆိုင်ရမှာထားအဲ့ဒါလေတပွဲ900ပဲဈေးတန်ပြီးတော့ကောင်းနေအောင်ရှယ်
သာသဘောကောင်းတဲ့မိုင်ရောက်နေဆိုင်ရောက်ရောက်ကြတော့ရှမ်းတူဘူးကျော်လဲဆယ်ခုပါတထုတ်ကို900တဲ့ဟင်းထုတ်ကတော့ကုန်သွားပြီအချင်းလေးကအတက်တော့စမ်းတယ်ဆိုတော့ဒါကတော့ရှမ်းပြားအင်းငါ6ပေါ့နော်3000ကို2000နဲ့ကြားရည်လဲရတယ်ငါ6လေးလဲရတယ်ဒါတော့အင်းပစုံ6တပူးကို600တဲ့ချူးတာပဲဒီငါ6တွေပစုံ6တွေကလေရှမ်းပြည်မှာကဟိုအောက်ပြည်အနဲ့မတူအရသာကောင်းနေအဲ့ဒါရောင်းရအပေးကြနော်ဒါဆက်ဆန်တုံးစင်းသားကပဲနှင်းစီလန်ကဆိုင်မှာညုံမရှိအတုံးနဲ့မှားလိုက်တာပေါ့နော်တပွဲကို1800တဲ့ဈေးကတော့တန်ပါတယ်အရသာကတော့အငံကဲတယ်အဆက်လည်းနည်းနည်းထူတော့လေတမားတော့တိတ်သဘောမကျမိပါဘူးအဲ့ဆိုင်မှာအလုံးမလာတော့အကောင်းဆုံးပဲလို့ပြောလို့ရပါတယ်ဟဲ့ဒီမှာအကင်ဆိုင်ကဝင်လာတာအတန်းမြင့်ကတချောင်းတရာပဲကြာတယ်10000တောင်ပါတယ်ဒီဟာကြီးကတော့ဘယ်တော့လည်းမသိဘူးအလုံးပေါင်း1300တဲ့အချင်းကြီးကလည်းဒီမှာမွေးနေရောပဲဒီမှာခေါ်ပြီးရဲ့အဲကွာကဲရော်လေဦးနီဦးနီဦးနီရဲ့ပါတယ်ချင်းလေးရလေပူရှင်နာနဲ့မကြီးလေးနဲ့တော်တော်မွှေးညော်ပဲရှာချိရိုက်အောင်မင်းလုပ်သာပါအောင်အပါဟောက်စ်ကိုရောက်လဲရောက်ဝောင်းဆိုင်ရပိတ်သွားပြီဆိုလို့အမခွင့်တော်ရောက်ပြီပြီးတော့ပုံနေရိုက်ကြတာစားတော့စားအောင်အဲ့မှာကျဲပန်းလေးလည်းလှနေရောပဲစိုက်ထားတာလေပန်းလေးကအမျိုးစုံပဲဒါလည်းကြည်ပါပန်းလေးလားမသိဘူးတော်တော်တတရရလေးကဲညာဘက်ကတော့ဘူကြောင့်ဆန်းလန်းပေါ်ကတီတန်ဝတာတူဆိုင်မှာစားရပါရဲ့တန်လဲတန်လဲအချင်းရတဲ့အတန်တော့လုံးဝရှည်မမှန်သေးရလေတလုံးလေးရတဲ့အရန်ချူတာအချူသေးဆိုတော့အဲ့မှာတလဲသေးရတလုံး900တဲ့ရန်ကုန်မှာ1500နဲ့ဝယ်ရတာတစ်တော်သေးရငကောင်မောက်သေးရဆိုတော့ပေါ်ချူရဲလာပဲအပေးခဲ့ကြနော်ပြမနေ့ဆိုတော့ကျန်တကာရဲ့နေတာစီရဲ့တောင်ကြီးပဲကျော်ရဲ့လက်ဆောင်ဝယ်သွားလိုက်ပါရဲ့1500ပဲဆိုတော့တွက်ချိတ်ကြိုက်တယ်လေနော်ဒီကတော့နေတာစီတို့ပဲပုတ်စီတို့ဟွာဘောဗာလဲတောင်ကြီးပဲကျော်လို့ပြီးတော့အဲ့လိုစာကလေးခွေလိုမျိုးမဟုတ်တော့ထညက်ကတ်ထားတဲ့ဟာရောမရွေးရောအဆုံရှိပါတယ်အဲဟွာသာပတ်စံရှိတာမရှိတာအပါထားခီးရပြန်လာပြီဆိုလမ်းဆောင်ဆောင်နေတဲ့လူကမနည်းဘူးလေတင်ရမလားတားတူကျော်လို့ပဲပုတ်ကျော်လို့လည်းအားပေးလို့ရပါတယ်တိုက်တော့တိုက်ပေမဲ့ရန်ကုန်မှာလည်းရှိရဆိုအားမပေးတော့အဲ့မှာကျွေချောက်တို့အလူချောက်တို့အစုံမဲ့ပဲပုတ်ချောက်တို့ကျောင်းနေတဲ့ဟိုတက်ကူကန်ပြောလိုက်တာနှလုံး900နှလုံး900ဈေးကြည့်ရယ်ဆူပါတီးရအောင်ဆူပါတီးလည်းနှလုံး900ဟုတ်တယ်ဆူပါတီးရတန်းဟုတ်တယ်နှလုံး900တောင်ကြီးလက်ဆောင်မုတ်ကျွလေးလည်းအပေးဝါလို့ရပါတယ်သူကကားနဲ့ဆိုရင်တော့တဲရနည်းနည်းခတ်မှာပေါ့နော်ဇင်းရဲလင်းနှမ်းထူမုတ်ကျွတဲ့မတန်တဲ့လည်းကွာဟိုအဝဆာဝလीနော်ဈေးထဲမှာလည်းအတင်းညံနေရလက်လက်ဆက်ဆက်နဲ့စားလို့လည်းကောင်းတယ်ဈေးကလည်းတန်းနေရောပဲအကုန်လုံးကစားလို့ကောင်းတယ်လို့ဒဇင်းလုံးတော့ရန်ကုန်တဲဝါချင်တယ်ဒီကလေအကျော်ကြီးပဲဆိုတော့ဈေးပတ်နေနဲ့နိလက်ရောက်သွားလို့ခိုင်မြမာထမင်းဆိုင်မှာစားလိုက်ပါရတယ်။အဲ့ဒီနားမှာတော့အကောင်းဆုံးဆိုင်ပဲလို့ပြောကြရပါဘောနော်။ထမင်းနဲ့ဟင်းနဲ့တယောက်ကို2500ပေါ့။အရန်ဟင်းနေရာတော့ပြီးတယ်။ဒါပေမဲ့ကျမတို့လူစားကြည့်ရလူကြအဲ့2500နဲ့မလောက်လို့နှစ်ယောက်စားစားလို့900ကိုမပါရဲ။ညူးမန်လာထွန်ကားနဲ့စီးနေတာဘောနော်။ကားတော့မစိုးပါဘူး။အဲ့နောက်မိပါရဲဆိုလို့ညကားစီးရမှာဆိုတော့အဲ့ရမှာဆိုတော့နောက်မိပါရဲကားယူလိုက်တာ။လောလောဆယ်တော့မသိသေးဘူးကနော်ထားလိုက်ပါငိုရောက်တော့10နာရီလောက်တော့ဖြစ်နေသူကထောက်ကျန့်ပန်းချံမှာရက်တော့ထောက်ကျန့်ပန်းချံမှာအမ35ရို့လှဲကူက190ရှိတော့ဆင်းလိုက်တယ်အဲလှဲကူက190ဆီးလိုက်တယ်ကားက900ပါပဲ